နောက်ထပ်ကလည်းပဲเนาะဒီမှာ CBD ပေါ့လေဘောရနီးပညာကျွမ်းကျင်စုအဆင့်ဖွံ့ဖြိုးရေးအစီအစဉ်တို့အဲ့မှာဗမာပြည်မှာဖြစ်နေတာပါလဲဆိုရင်တော့ဒီ MES တို့ MEC တို့အဲ့ဒီမှာပေးတဲ့ CDB PDB သင်္ကန်းတွေပဲတက်မှာเนาะအဲ့ဒီကဒါကိုအသိအမှတ်ပြုတယ်เนาะတကယ်တကယ်မှာ professional development ဆိုတာ engineer ဆိုင်ရာစာအုပ်စာတမ်းဖတ်တာတို့เนาะတခြားသင်္ကန်းတွေတက်တာတို့เนาะဆွေးနွေးပွဲမှာပါဝင်တာအကုန်လုံးအကျုံးဝင်တယ်နော်ဒီလိုရှိမှလဲနော်ဒီ professional development လက်မှတ်ကိုပေးလို့ရတယ်အဲ့တော့ MEC အနေနဲ့ကတော့အခုနောက်ပိုင်းမှာ professional development နဲ့ပတ်သက်လို့သူတို့နော်လုပ်နေတာရောတချို့တွေရှိတယ်တခြားဝေးရင်မှတ်လေးဘလို့ရှိတာလည်းရောဖြစ်နေတယ်ဒါကနော်ဒါပေမဲ့နော်ဒီလို MEC က MES မှာဘယ်နှနာကြီးပြည့်မှနော်ဒီ CBD လက်မှတ်ကိုဟာနော်တန်ဖိုးရှိတဲ့အကျုံးဝင်နေအဲ့ဒါကတော့မဖြစ်စေသင့်ဘူးဗျာနောက်ချက်ကတော့ကျွန်တော်ကနေရတော့မှတ်ပုံနေအကြီးတန်း engineer တွေเนาะရေးပြဆံမွေးဓာတ်တွေကိုကျွန်တော်ကကန့်ကွက်တယ်ကန့်ကွက်တဲ့အတွက်ဒီအချက်တွေကိုရောเนาะဒီ room မှာကျွန်တော်ကเนาะ cross လုပ်ထားတာဖြစ်ပါတယ်